အားလုံးပဲမင်္ဂလာပါ mytv မြန်မာကပြန်လဲကြိုဆိုပါတယ်ကျွန်တော်တို့ရဲဘော် ET ပါโอเคဒီနေ့ကျွန်တော်တို့6ရက်ဟုတ်ကဲ့6ရက်ပေါ့နော်6ရက်စက်တလ2024ညပိုင်းအစီအစဉ်လေးပေါ့နော်ညပိုင်းအစီအစဉ်လေးမှာဘာတွေထူးလဲဆိုတော့လောလောဆယ်တော့နိုင်ငံတကာအရေးနဲ့ထူးနေတာတော့ရှိရပါပေါ့နော်ထူးပေမဲ့ကိုဘော်တော့ဘာမှတက်ရောက်မှုမရှိပါဘူးဒါပေမဲ့တက်ရောက်မှုမရှိပေမဲ့စိတ်ဝင်စားစရာတော့ကောင်းတာပေါ့နော်တော်ပါလေကမ္ဘာအင်အားကြီးနိုင်ငံလေးဖြစ်တယ်ကမ္ဘာခေါင်းဆောင်ပေါ့ဗျာနော်ကမ္ဘာခေါင်းဆောင်နိုင်ငံတနိုင်ငံလေးဖြစ်တော့စိတ်ဝင်စားစရာတော့ကောင်းတယ်နော်အများကြီးတက်ရောက်မှုရှိမှာလုံးဝပြောင်းလဲသွားမလားဆိုတော့လည်းမပြောင်းလဲပါဘူး။ဘာဖြစ်လို့ဆိုတော့ဒီ Republican ကောအဲ Democratic ကောပါတီနှစ်ခုလုံးကမတိမ်မရင်ပဲသူတို့ရဲ့မူဝါဒတွေနှစ်ခုလုံးကောင်းတယ်။နှစ်ခုလုံးကောင်းတယ်။ဘာမှဟုတ်မှာမဖြစ်ဘူး။ဒါပေမဲ့သူတို့နိုင်ငံသားတွေအတွက်ကောအခုကျွန်တော် Democratic နိုင်ရင်တော့ American မှာ welfare ပို့ရမယ်ပေါ့နော်။ welfare ပို့ရမယ်။ subsidy ပို့ရမယ်။ဘယ်လိုလဲဆိုတော့အလုပ်မလုပ်ချင်ပြင်းတဲ့လူတွေနဲ့ဆိုနည်းနည်းပို့ပြီးတော့မှကိုက်ဒီဒီမိုကရက်တစ်ကသူက welfare ပေးတာပေါ့နော်နောက်ပြီးတော့သူကအသားအရောင်တိတ်မခွဲကြဘူးမခွဲကြဘူးမခွဲကြတာမဟုတ်ဘူးတော့မခွဲကြဘူးပေါ့နော်အဲအဲ့လိုမျိုးရှိတယ်လူခွင့်ရရှူတော့ကနေပြည်ယောကြည့်တယ်အဲဒီမိုကရက်တစ်ဟော Republican ကတော့လူခွင့်ရရှူတော့ကမကြည့်တော့ကြည့်ပါတယ်ဒါပေမဲ့သူကပရမတ်ဦးစားပေးကတော့သူရဲ့နိုင်ငံသားပေါ့နော်သူရဲ့နိုင်ငံသားကိုဦးစားပရမတ်ဦးစားပေးနေနဲ့စဉ်းစားတဲ့သဘောမှရှိတယ်အဲ့လိုရှိတယ်အဲ့တိတ်ပြီးတော့မှထူးထူးခြားတော့မရှိပါဘူးเนาะမရှိဘူးအဲ့တော့ Donald Trump ကတော့ဒီကနေ့နိုင်ဖို့ရာဂိုင်းတော့တော်တော်သေးကြနေတယ်ပေါ့เนาะကျွန်တော်အခုပြောနေတဲ့အချိန်မှာပဲ Donald Trump ကအောင်ပွဲပေါ့เนาะအောင်ပွဲမိကုန်နေပါပြောနေပြီပြောနေပြီအဲ့တော့ကျွန်တော်အခုပြောနေတဲ့အချိန်မှာမဲရီတော့ကတော့သူက290ရမှာပေါ့290မှာ Donald Trump 268မဲရတာပြီအဲ့တော့မဲကသုံးမဲပဲလူတော့တယ်သုံးမဲပဲလူတော့တော့မိုးတေချာသလောက်ပေါ့ဗျာတေချာသွားပြီဆိုတော့အနေထားမျိုးပြောလို့ရတာပေါ့နော်အဲ့လိုအနေထားမျိုးပြောလို့ရတယ်ကျွန်တော်တို့ဒီမိုကရက်တစ်ကဟာရစ်ကတော့224မဲပေါ့နော်ကျွန်တော်အခုပြောနေတဲ့အချိန်မှာပေါ့နော်အခုမိတ်ဆွေတို့ကြီးတဲ့အချိန်မှာတော့ကွဲပြားသွားလောက်ပြီပေါ့နော်ကွဲပြားသွားလောက်ပြီဘယ်သူနိုင်နေဘယ်သူရှုံးနေဆိုတော့ကွဲပြားသွားလောက်ပြီပေါ့နော်အဲ့တော့ကျွန်တော်တို့တိုင်းပြည်တော်ကတော့သိပြီးတော့ထူးထူးခြားတော့ရှိတော့ရှိမှာမဟုတ်ပါဘူးအဲဒီလိုပဲကျွန်တော်တို့လူသားချင်းစာနာထောက်ထားမှုအကူအညီတွေဆက်ပြီးတော့มาပြီးသွားဖို့ရှိမှာပါเนาะဒီတိုင်းပဲဆက်သွားမှာပါဒီတစ်ပုံကြီးပြောင်းလဲလာတယ်อ่ะမရှိဘူးအဲတခုတော့ရှိရပါဘော Donald Trump တက်လာမယ်ဆိုရင်တော့တိယုတ်ကတော့အန်ဒီအများပါပြီเนาะတိယုတ်အန်ဒီအများပါပြီဘာဖြစ်လို့လဲဆိုတော့ Donald Trump ကတိယုတ်ကိုသူကအကျွေးရှိတယ်ဗျအကျွေးရှိတယ်အခုချိန်ဒီအိုက်တန်တရားကို Donald Trump တို့အုပ်စုကမဖြောက်သေးဘူးအဲ့ဒါဘာလဲဆိုတော့ COVID-19 အိုက်တန်တရားကိုသူတို့မဖြောက်သေး Donald Trump တက်လာတဲ့အချိန်မှာဒီ COVID COVID-19 မဟုတ်မရောက်ခင်ပေါ့နော်တရုတ်ကိုစီးပွားရေးရတကုံပြင်းလာနော်ဒေါ်နယ်ထရန့်တကုံပြင်းလာတရုတ်လူးလှိမ့်နေရတာနော်အဲ့လိုခံရတဲ့အချိန်မှာတရုတ်ကတရုတ်ပြည်ကနေစလာတဲ့ကိုဗစ်ပေါ့ဗျာနော်ဝူဟူဟန်ဗိုင်းရပ်စ်ကအဲတရုတ်ပြည်ကနေစလာတဲ့ကိုဗစ်ပေါ့အဲ့ဒီကိုဗစ်ရောဂါကိုဒါရွေချက်ရှိရှိဖန်တီးတယ်ဆိုပြီးတော့ဒေါ်နယ်ထရန့်ကလုံးဝကိုကောက်ချက်ချတာလုံးဝကောက်ချက်ချတာအခုဒါတကယ်လို့ဒါအာနာကသူ့လက်ထဲရောက်လာမယ်ဆိုလို့ရှိရင်တော့တရုတ်ပြည်ကတော့မချောင်းနော်တရုတ်ကတော့မချောင်းတရုတ်ကတော့ကလစားချီခံရမယ်အနေထားရှိတယ်နော်အဲ့လိုပဲအမေရိကန်တချို့ပြည်သူတွေကလည်းအဲ့လိုပဲထင်းနေဒီ COVID-19 ကတေးသေးချာချာဒါစနစ်တကျပေါ့နော်ရွေချက်ရှိရှိဖြန့်လိုက်တယ်ကဘာကြီးကိုကမောက်ကမဖြစ်သွားအောင်ပေါ့ဗျာနော်ကမောက်ကမဖြစ်သွားအောင်လုပ်လိုက်တာပေါ့ဒီအမေရိကန်ရဲ့စီးပွားရေးကိုလည်းတန်သွားအောင်သူကိုယ်တိုင်လည်းအထိကိုက်ခံတယ်ဒါပေမဲ့အဲ့မှာပြန်ရုံးပြီးတော့မှတော့သူအသက်ရှူချောင်းပေါ့နော်သူကဒါသူတို့တွေချထားတဲ့ဖြူပါတွေတော့ရှိမှာပေါ့နော်အဲ့ဒါလုံးဝဒေါ်နယ်ထရန့်တို့အုပ်စုကတစ်ထစ်ချအဲ့လိုမျိုးတွေးတာအဲ့တော့တေးကြတယ်နော်အဲ့တရုတ်ကတော့မချောင်းတရုတ်ကတော့မချောင်းနော်အဲ့တော့တရုတ်မချောင်းဆိုဘာဖြစ်လာမလဲဆိုတော့အဲမြန်မာပြည်အနေနဲ့ကရိုက်ခတ်မှုတော့ရှိလာတာပေါ့နော်ဒိုင်းရိုက်ကျွန်တော်တို့ကပတ်သက်မှုမရှိရင်တော့မတွေ့ဝိုက်ပြီးတော့ပတ်သက်မှုရှိတယ်တရုတ်ကအဲ့လိုဒေါ်နယ်ထရန့်တက်လာမယ်ဆိုလို့ရှိရင်တရုတ်ကပို့ပြီးတော့တတိထားတော့မယ်အနေထားဖြစ်သွားပြီအဲ့တော့မြမကြီးနဲ့ပတ်သက်ပြီးတော့မှတရုတ်ကအမေရိကန်နဲ့ကျွန်တော်တို့ဒေါ်လာအင်ဖွဲ့တွေနဲ့နှီးစပ်တာကိုလုံးဝခါခါတီးတီးနော်မကြိုက်ဘူးပေါ့ဗျာမကြိုက်တော့သူကစစ်ကောင်စီကိုအကြမ်းဖက်စစ်ကောင်စီကိုဒီထက်ပို့ပြီးတော့မှဦးစားပေးမှုတွေရှိလာနိုင်တယ်ရှိလာနိုင်တယ်အတို့မဟုတ်ကျွန်တော်တို့ဒေါ်လာအင်တပ်ဖွဲ့တွေရဲ့အခြေအနေကအသာစီးအနေထားမှရှိပြီးတော့မှ
ဒီတော်လိုင်းရေးတပ်ဖွဲ့တွေကအမေရိကန်ဘက်ပါမသွားအောင်လို့တရုတ်ကပြန်နဲ့ပြန်ပြီးတော့အစည်းအုံးနဲ့အနေနဲ့ကျွန်တော်တို့ဘက်ကိုပြန်ပြီးတော့မှအားသာလာမလား。အဲ့ဒါစောင့်ကြည့်ရမယ်စောင့်ကြည့်ရမယ်အနေထားပေါ့နော်စောင့်ကြည့်ရမယ်အခြေအနေတော့ရှိတာပေါ့ဒါလောလောဆယ်တော့တရုတ်ကတော့အဲမင်းအောင်နိုင်ကိုဘက်ကတော့ပြီးထားတော့နော်အဲသို့တော်လည်းဘလို့ပဲလုပ်လုပ်ပါနော်ဒီကနေ့မင်းအောင်နိုင်သွားတဲ့နေရာကဂျီနယ်အဆင့်ရှိတဲ့နေရာအခုသူတို့ဝင်ကြီးချုပ်နဲ့တွေ့ဖို့မတွေ့ဖို့တော့မှမတိကြဘူးမတိကြဘူးအဲတရုတ်ဆိုရတာဝန်ရှိသူတွေနဲ့ပဲတွေ့မယ်ဆိုတဲ့စကားပဲထွက်တယ်တဲတာတော့မှတဲဟိုဟိုတယ်ကတူစတာဟိုတယ်လောက်မှတဲတယ်နော်ဒီလိုအနေထားပေါ့နော်အဲ့တော့ရှောက်ပြီးတော့မစားရဘူးခံမနေရှောက်ဖိတ်ခေါ်တာတွေပေါ့လို့ပေါ့နော်သွားတုံနေတော့ဒါတော့သူတို့ကတော့ဒီပုံရိပ်ကတော့ယူပါပေါ့နော်ဒါလေးပြောချင်တာပါအဲ့တော့အမေရိကန်ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့တိုင်းပြည်ကဘာမှထူထူခြားခြားပြောင်းလဲသွားမှာမဟုတ်ဘူးအဲ့တော့သူတို့ဟိုဟာရအတိုင်းဆက်သွားနေလိမ့်မယ်ကျွန်တော်တို့ရတဲ့ရထိုက်တဲ့လူသားချင်းစာနာတဲ့အကူအညီတွေကျွန်တော်တို့ရနေလိမ့်မယ်အဲဒီစစ်ပွဲအတွက်တော့ရချင်မှရမှာပေါ့နော်အဲနောက်တစ်ခုကတရုတ်ကပို့ပြီးတော့မှမင်းအောင်နိုင်ကိုပို့ပြီးတော့မှသူကရက်တီပေးမလားသို့မဟုတ်ကျွန်တော်တို့တော်လိုင်းအဖွဲ့တွေကအနောက်နဲ့အရန်နှီးသွားမှဆိုးပြီးတော့မှတော်လိုင်းအဖွဲ့တွေကိုရှင်းအောင်သိမ်းသွင်းတဲ့အနေနဲ့ကျွန်တော်တို့ဘက်ကိုပြန်ပြီးတော့ပြောင်းပြီးတော့မှရက်တီမလားဒါကတော့စောင့်ကြည့်ရမှာဒါပါပဲတိတ်ကျွန်တော်လည်းအဲ့ထက်ပို့ပြီးတော့တိတ်မစဉ်းစားတတ်ဘူးเนาะဒီလောက်ပါပဲโอเคပါအဟောဘီအဲ့တော့ကျွန်တော်တည်င်းလေးပြီးပေါ့နော်စကိုင်းတိုင်းချောင်းမျိုးနေမှာအကျန်းဖက်စစ်သားတွေတိုက်ခိုက်ခံရတယ်ဆယ်ကောင်လောက်လက်သွားတယ်ပေါ့နော်ဆယ်ကောင်လောက်လက်တိုးခိတ်နော်မြောက်ပလဲအကျန်းဖက်စစ်တပ်ခိတ်အဲစစ်တပ်ခိတ်ပေါ့နော်စစ်တပ်ခိတ်ကနေအဲထွက်လာတဲ့စစ်ကြောင်းကနော်လမ်းသွားလမ်းလာပြည်သူတွေကိုမိုင်းရှင်းလေးပေါ့နော်ပြည်သူတွေကိုမိုင်းရှင်းလေးလုပ်ခိုင်းခဲ့တယ်အဲ့တော့အဲ့ဒီကောင်တွေကိုစောင့်ပြီးတော့တိုက်တာပေါ့နော်စောင့်တိုက်တော့ဒီကောင်တွေအဲဆယ်ကောင်ဆယ်ကောင်တည်ဆုံးသွားတယ်ပေါ့နော် Okay နောက်တစ်ခုကတော့ကျွန်တော်တို့ဒီနာခခ9နဲ့ပတ်သက်ပြီးတော့မှဒါတိုက်ပွဲဖြစ်စဉ်အသေးစိတ်လေးပေါ့နော်အသေးစိတ်လေးအခုနာခ9တဲ့ကိုတော့အဝင်သွားပြီးအဲတိုက်ပွဲကတော့အပြင်းထန်ဆုံးအခြေအနေကိုရောက်နေပါတယ်နာခ9 A ကလည်းထိုးစစ်ကိုဒါအပြင်းထန်ဆင်နေတယ်ထိုးစစ်ဆင်နေတယ်အခုကောင်တွေကလည်းလေကြောင်းကနေအပြင်းထန်ကာကွယ်နေတယ်ပေါ့နော်9ရက်နေ့မိုးလဲ3နာရီကနာခ9အတွင်းကိုဒီကောင်တွေဆက်လက်နဲ့ပစ္စည်းနဲ့ရိတ်ခါတို့တွေဝိုင်းတွဲလေရင်နဲ့ချပေးခဲ့တယ်။အဲ့လိုမချခင်ဒီကောင်တွေကဒါစခန်းအနီးတစ်ဝိုက်ကိုဘုံကျဲတယ်ပေါ့နော်။ဘုံကျဲပြီးတော့ဝိုင်းတွဲလေရင်နဲ့ချတာပေါ့နော်။အဲ့လေချောင်းပြစ်ကူကတော့လာတယ်တဲ့။လေချောင်းထောက်ဖို့လုပ်တယ်တဲ့။စခန်းကခြံစည်းရိုးတွေပြတ်ကုန်ပြီတဲ့။တက်တော်ကလည်းအနီးကတိုက်လာတယ်တဲ့။လက်နက်ငယ်တွေနဲ့ပါအပြန်အလှန်ပြစ်ခတ်ကြ။ဒါလိုလက်နက်ငယ်လက်တကန်းဆိုတော့ဘာမှမကွာတော့ဘူး။ဘာမှမကွာတော့လက်နက်ငယ်လက်တကန်းမကွာတော့ဘူး။လက်နက်ကြီးနဲ့အသကုံထုကြတာရတယ်နော်အဲ့တော့စော်ကုန်ပြီနော်တိုက်ပွဲကအကြီးအကျယ်ဖြစ်နေတိုက်ပွဲအကြီးအကျယ်ဖြစ်နေတော့ဒီကောင်ကြီးခံနိုင်မလားစောင့်ကြည့်ပေါ့ဗျာနော်လက်နက်ငယ်လက်ရကန်းရောက်သွားပြီဆိုတော့လုံးနေတဲ့အနေအထားပေါ့နော်အဲ့တော့လင်းရလဲပုံကျရတာတော်တော်ခတ်သွားလိမ့်မယ်လင်းပုံကျရတာတော်တော်ခတ်လိမ့်မယ်အဲ့တော့အခုရပိုင်းအရန်နှီးသွားတဲ့အခါကျတော့ဒီကောင်ကြီးကခြံစည်းကသုံးသက်ကာတာတော့ပေါ့နော်သုံးသက်ကာတာတဲ့မိုင်းနေထက်ထက်ခင်းထားတယ်ကရုတ်ချင်းတွေကိုအခိုင်မှာတူးပြီးတော့မှဒါခံစဲအတွက်အထူးပြင်ထားတာနောက်အဲ့ကောင်ကိုင်းကြီးကျွန်တော်ပြောရလို့ကိုင်းကြီးကိုင်းပြင်းကြီးဆိုတော့ကျွန်တော်တက်ကိုင်းကြီးတက်ရတယ်အဲ့လိုမျိုးနော်အဲ့အခုရက်ပိုင်းမှာဒီလေချောင်းနဲ့ပုံကျဲတဲ့အတွက်ခြံစည်းရိုးတွေဘန်ကာတွေအဲ့မိုင်းခင်းထားတဲ့နေရာတွေပေါ့နော်ပြိုကျပျက်စီးမှုတွေရှိတယ်ဆိုတော့သိရတယ်ဒါလည်းတစ်ခုကောင်းတာပေါ့နော်အဲ့အဲ့ဘက်မှာဘယ်တက်တွေနဲ့တိုက်နေရလဲဆိုတော့ဘူတိတော်အခြေဆက်153နောက်တစ်ခါနေသားဆောင်ရဲတပ်ဖွဲ့ဝင်နေနောက်စစ်တင်တဲ့ရက်တူခေါ်ထားတဲ့မွတ်စလင်အကြံဖတ်ကောင်နေနော်အဲ့ကောင်နေအင်အားကတော့ဒီကောင်နေ600နေ1000နီးပါးလောက်တော့ရှိတယ်လို့ပြောတယ်နော်နောက်တက်မှာ22တက်မှာဌာနချုပ်နော်တက်မှာ22လည်းပါတယ်အဲ့တော့အကြံဖတ်စစ်ကောင်စီအရာရှိများကဒီနာခငါအတွင်းမှာရှိတဲ့အောက်ခြေရဲဘော်တပ်ဖွဲ့ဝင်တွေကိုပြင်ပနဲ့ဆက်သွယ်မှုလုံးဝပိတ်ပင်ထားတယ်လက်ကင်ဖုန်းတွေကိုတိန်းထားတယ်မိသားစုနဲ့ဆက်သွယ်လုံးဝမရအောင်ကြာပြီပေါ့နော်အဲ့တော့ခြေကန်စားတုပ်ကုန်တွေကိုလေရင်ကနေဒီကောင်နေပြစ်ချပေးနေတယ်ရေနဲ့နော်အဲစားနေရခါလုံလောက်မှုမရှိဘူးထိခိုက်တံရရရှိသူတွေဒါစေဝါကုသမှုကုသမှုကုသခွင့်မရဘူးပေါ့နော်ကုသဖို့လည်းသူတို့အတွက်ဒါလုံလောက်တဲ့စေဝါလည်းမရှိဘူးပစ္စည်းကိရိယာလည်းမရှိဘူးအဲအဲ့လိုအခြေအနေရှိတယ်တိုက်ပွဲကတော့ဒါကျွန်တော်တို့ဒါအပြင်းထန်ဆုံးအခြေအနေမှာရောက်ရှိနေပါတယ်ဆိုပြီးတော့မှဒါတရင်ကတက်လာတယ်ပေါ့နော်နောက်တစ်ခါတော့ကျွန်တော်တို့ KNU KNU က PDF တွေနဲ့ပူပေါင်းပြီးတော့တဲ့ကျန်းဖတ်စစ်တပ်ကိုရန်သူအဖြစ်ပြက်ပြက်တတတိုက်ခိုက်ရှင်းလင်းနေပြီစစ်စင်စီမံချက်အရတပ်အွှေ့အပြောင်းများလုပ်နေပြီဆိုပြီးတော့မှ
KNU အတွင်းရေးမှူးကပြောတာပေါ့နော်အဲ့တော့ KNC ရော KNU နေမြေက PDF တွေပူပေါင်းပြီးတော့မှဒါရန်သူဖြစ်ပေါ့နော်သူကပြောပြသားတိုက်မယ်ပေါ့ဗျာနော်အဲ့ဒီနေ့သူတို့ပြုတ်လုခဲ့တဲ့သတင်းစာရှင်းလင်းပွဲ NUG ပါတယ် KNU ပါတယ် KNPP ပါတယ် CNF ပါတယ်နော်အဲ့သတင်းစာရှင်းလင်းပွဲမှာပြောတာပေါ့နော်အဲ့တောင်ပိုင်းစစ်ရေးအခြေအနေကတော့ကျွန်တော်တို့နဲ့ PDF ပူပေါင်းဆောင်ရွက်မှုရရှေ့တန်းမှာရန်သူအသွင်လာတဲ့စစ်သားမှန်သမျှကတော့ပြောပြသားသားနေ့စဉ်စစ်စမ်းပြက်ပြီးတော့ပြားပေးတွန်းထန်နေတယ်တိုက်ယူတဲ့ရှင်းလင်းတာတွေတောက်လျှောက်ရှိနေတယ်တစ်ချက်မှမရက်ဘူး PDF နဲ့ပူပေါင်းတိုက်ညှိနှိုင်းမှုကဘာမှကျွန်တော်တို့ကြားမှာခက်ခဲမရှိဘူးတချို့ကောလာဟာလာတွေထွက်နေကြတော့ရှိလိမ့်မယ် PDF တွေကိုကျွန်တော်တို့ကမောင်းထုတ်တယ်ဆိုတာအဲ့ဒါလည်းမဟုတ်ဘူးဒါအစီအရေးရစီမံချက်တစ်ခုပေါ်မူတည်ပြီးအခြေခံပြီးလုပ်တဲ့ကိစ္စတစ်ခုဖြစ်တယ်လို့ပဲပြောပြရစီဆိုတော့ဒါ KNU အထူးအတင်းမှုပရိုဆော့တာတို့မူသူကပြောတာပေါ့နော်အဲ့တော့ဟုတ်တယ်ကျွန်တော်တို့လည်းကြားရတယ်အခုအောင်စီကစစ်စင်ကြီးအောင်စီကစစ်စင်ကြီးပေါ့နော်အောင်စီကစစ်စင်ကြီးစစ်ချောင်းကဒေါနာတောင်ပေါ်မှာရှိသေးတယ်ဒီကောင်းကြီးမပြန်သေးဘူးရှိသေးတယ်ဆိုအချို့တဝက်ပေါ့နော်အဲ့ဒီကထုံထုံပြီးတော့မှအနောက်ဘက်ကိုပို့တာရည်လေရှိတယ်အဲ့တော့ဒေါနာတောင်ပေါ်မှာရှိနေတယ်အခုအဲ့တောင်အောင်စီကစစ်စင်ကြီးစစ်ချောင်းနဲ့ကျွန်တော်တို့ဒီ KNU ပူပေါင်း PDF တွေနဲ့နေ့စဉ်တိုက်ပွဲတွေရှိတယ်တရင်လာမထုတ်ပြန်တာတိုက်ပွဲတွေကနေ့စဉ်ရှိတယ်ရှိတဲ့တိုက်ပွဲကအခုကဘလို့ပြန်ဖြစ်သွားလဲဆိုတော့ဒီစစ်ကြောင်းကိုဟိုပြန်ပြီးတော့ထိုးစစ်ပြန်ဆင်တာပေါ့နော်ကျွန်တော်တို့ဒီဘက်ကနေပြီးတော့ကျွန်တော်တို့ဒေါ်လိုင်းတက်ဖွဲ့ကနေပြီးတော့ထိုးစစ်ပြန်ဆင်တာပထမဒီကောင်တွေတက်လာတဲ့အချိန်မှာကျွန်တော်တို့ကခန်းစစ်ကောင်းကောင်းယူထားပြီးတော့ဒီကောင်တွေကိုဖြတ်တောက်နိုင်တယ်ဒီကောင်တွေရဲ့စစ်ဦးကျိုးသွားအောင်လုပ်နိုင်ခဲ့တယ်အခုဘာပြန်လုပ်လဲဆိုတော့ဒီကောင်တွေကျိုးသွားတဲ့စစ်ဦးကိုထိုးစစ်ပြန်လုပ်နေတယ်အဲသို့တော်လည်းဒီတဲ့င်းတွေကလိုင်းပေါ်မှာတက်မလာဘာလို့တက်မလာလဲဆိုတော့အရေးကြီးတဲ့စစ်စင်ကြီးတွေဖြစ်နေတဲ့အတွက်အဘလို့ဖြစ်တယ်ဒီနေ့ဘာဖြစ်သွားလဲဒီနေ့ဘာဖြစ်သွားလဲဆိုတော့ line ပေါ်မှာတက်မလာတာပဲဖြစ်တယ်အဲ့တော့ကျွန်တော်မိတ်ဆွေအနေနဲ့အဲဝန်တာလိုက်ပါเนาะတောင်ပိုင်းမှာစီးရေးပြင်းထန်နေပါတယ်တောင်ပိုင်းမှာတိုက်ပွဲတွေနေ့တိုင်းနေ့တိုင်းရှိတယ်ပြီးတော့စစ်စင်ကြီးတွေခံစင်းမဟုတ်ပါဘူးအဲ့အောင်စင်ကထိုးစစ်ပြန်ပြီးတော့မှတွဲနေတာပါเนาะထိုးစစ်ပြန်တွဲနေတာပါဒါတော့ကျွန်တော်သိထားတဲ့လောက်ပြောပြတာပေါ့เนาะနောက်တစ်ခုပါပြောလဲဆိုတော့အဲ့အတွင်းမှုကစစ်တပ်ကဘယ်အောင်မှပြုမဆိုင်ပဲပြည်သူလူထုပေါ်မှာလုံးဝ total war ပေါ့နော် total war ကိုအရှိန်အဟုန်နဲ့လုပ်ပြီးတော့ပြစ်မှတ်ထားတိုက်ခိုက်နေတာဖြစ်တယ်ဒီမြန်မာတိုင်းငံလုံးမှာမြို့နယ်ဧရိယာ87ရာခိုင်နှုန်းမှာလက်နက်ကင်ပြိပခါရဲ့အရှိန်အဟုန်ပြင်းထန်စွာခံစားနေရပါတယ်တဲ့အာဆီယံရဲ့တောင်းဆိုချက်ဖြစ်တဲ့အကြမ်းဖက်မှုလျှော့ချရေးကိုဖောက်ပြနေတာကအကြမ်းဖက်စစ်ကောင်စီပဲဖြစ်ပါတယ်တဲ့အာဆီယံနဲ့နိုင်ငံတကာကိုအကြံပြုလိုတာကလေရင်စီအမြောက်လက်နက်ကြီးခဲယမ်းထုတ်လုပ်တဲ့နော်မြန်မာနိုင်ငံတည်းကိုဆက်လက်ပြီးပို့နေခြင်းကပြိပခါကိုတိုးမြင့်တာဖြစ်ပြီးဆရာဆွမှုတွေနဲ့လူသားမျိုးနွယ်ပေါ်မှာကျူးလွန်တဲ့ရာဇဝမှုတွေကိုကျူးလွန်တာဖြစ်တဲ့အတွက်ဒီဟာတွေရဲ့လှုပ်ဆောင်မှုတွေကိုရပ်တန့်ဖို့ဝိုင်းပြီးနီးလန်းရှာဖို့လိုပါတယ်တဲ့နော်ဆရာနာသိမ့်ပြီးနောက်လေကြောင်းတိုက်ခိုင်းမှုဘယ်နှကြိမ်ပေါ့ဗျာ9000ကျော်ပေါ့နော်စသဖြင့်ပေါ့နော်ဒါတွေကိုပြောသွားတယ်အဲ့တော့ဒါကဘာအောင်တောင်းဆိုတဲ့ကိစ္စတွေပေါ့နော်ဆိုတော့အဲဒီမှာအချုပ်ပြောချင်တာက PDF တွေနဲ့ KNU နဲ့လက်တွဲပြီးတော့မှမေယောင်းနိုင်ရဲ့စစ်တပ်ကိုအမြင့်ဖြတ်ချိန်မုံနေပါတယ်အထာကိုပြောချင်တာပေါ့နော်အမြင့်ဖြတ်ချိန်မုံနေပါတယ်စစ်စင်ကြီးတွေရှိပါတယ်ရက်မနေပါဘူးဆိုတော့ပြောချင်ပါတယ်ကဲနောက်တစ်ခုကတော့ဗာလဲဆိုတော့ဒါကတော့လူကိုခွေးကြိုက်တာပေါ့ဗျာနော်ပြောရရင်အာနာသိန်းတွေကလူကိုခွေးကြိုက်တာပါနော်အော်နောက်လိုက်ခွေးတွေကလည်းထပ်ကြိုက်တာပေါ့ဗျာနော်အဲ့ဒါဗာလဲဆိုတော့မကွေးနဲ့ကြီးတခွန်ဟာလူငယ်တွေကိုစစ်တပ်နဲ့ရဲနဲ့အုပ်ချုပ်ရေးအဖွဲ့တွေကဘော်ဒါဆွဲပြီးဖန်စီတယ်အဲ့တော့အဲ့ဘလို့ဖန်စီတာကိုဘာပြောလဲဆိုဒီကောင်တွေကဘယ်လောက်ထိလူပါဝလာလဲနိုင်ငံတော်ကဘသူ့ကိုမဆိုတဲ့စစ်မှုထမ်းဖို့အတွက်ဖန်စီခေါ်ဆောင်ဝင်ရှိတယ်ဒါကိုဒီကောင်တွေကဒီမိဘဆွေမျိုးတွေပြောတာပေါ့နော်မကွေးမျိုးနယ်နဲ့ပြည်ကြီးတို့ကမျိုးနယ်ပြည်ကြီးတို့ကမန္တလေးဖြစ်နေမှာနော်အုပ်ချုပ်ရေးအဖွဲ့တွေကပေါ်တာဆွဲတယ်အဲ့ဒါကိုနိုင်ငံတော်ကဘသူ့ကိုမဆိုစစ်မှုထမ်းဖို့အတွက်ခေါ်ဆောင်ဝင်ရှိတယ်လာပြီးထုတ်တဲ့မိသားစုတွေပြောတာနော်အဲ့တော့စစ်တပ်အတွက်လည်းတသားစုတွေသူတို့ကိုယ်တိုင်လည်းအုပ်ချုပ်ရေးမှုပေါ့နော်အုပ်ချုပ်ရေးမှုဝင်းမြိုင်အုပ်ချုပ်ရေးမှုဝင်းမြိုင်ကဘာလုပ်လဲဆိုတော့အခုသူကပြည်စော်တိ30လောက်ကိုစုဆောင်ပြီးတော့မှသူကတပ်ပုံစံမျိုးသူကဖွဲ့ထားတာနော်လူသစ်လည်းစုတယ်နောက်သူကိုယ်တိုင်လည်းအဲ့လိုလူဝင်အားနဲ့လက်နက်30ကျော်နဲ့စုဖွဲ့ထားတယ်ပေါ့နော်အဲ့ဒါကဘာမှလဲဆိုတော့မကွေးနှမောက်လမ်းပေါ်မှာနော်ကြေးရွာတချို့နဲ့မကွေးနေပြည်တော်လမ်းပေါ်ကကြေးရွာတချို့နော်အဲ့ဒီမှာပေါ်တာဆွဲနေတယ်အဲ့ဒီကောင်ကအုပ်ချုပ်ရေးမှုဝင်းမြိုင်နော်အဲ့တော့ဒီကောင်ကဘယ်ရွာလဲဆိုတော့မကွေးမျိုးနယ်
Long mia can tea your osu. Long mia can tea your ocho imu women. Oh, women. Long mia gano. Magui. Long mia can tea your osu. Long mia can tea your ocho imu women. I want you, my two sorry, don't allow you there. Then, let's say, long at a pido and nigeni. No, a nigeni. A fancy can I do you got? Don't ya dema, like you, man, which in a you to worry. We machine that sitting at door, no, taro, tosho barber, don't need, no. A Georgian abalazo. Nanga no la, but do go, Massu, simu tambo, the fancy cause on which she did, so tato roll, luawa. Quia lu, kite, no. Quia lu. A balloon, general. La gaide ku, nanu chayam, wo. Lenne chaya lumiao. Lenne chaya lucian, don't quia junior. Do the year, lagalati, bon pay one, general, quia you up, guom. Or do gong on sha. Do gong on sha, a lagaide ku, nanu, I don't chaya. I don't know. A daga, dago. ลูกบ้าวะตั๋วบิเนาะลูกบ้าวะตั๋วบิอ้าวอารุพั้นเนี่ยพั้นมั้ยอารุสะเดะเทจินเทมั้ยอารุลุ้ชินในลุ้มมั้ยเมนูอ่ะอารุละเทยอ่ะลุ้ชินในลุ้ลุยะไอ้ยกกะเลดิบ่ขะมะรุกูอ่ะไอ้กูอ่ะมีเปลี่ยนจี้จี้กูกูเปลี่ยนจี้จี้บ่ไอ้ลุกูอ่ะมีขะมะรุอะเพชขันเลยล่ะช้องปี้ไล่ปี้ล่ะนี่จินน่ะขะมะรุช้องปี้ไล่ปี้ล่ะดิเมยอ่อนไลน์สะเดะกูดิลุ้ลุ้นนี่ล่ะดิลุ้ลูกบ้าวะเนี่ยช้องปี้ไล่
ကိုကတော့အလက်ပေါ့နော်ကိုကိုတိုင်းအလက်ပဲထားလိုက်တော့အခုအကြီးဆုံးကညာဘက်အိမ်မှာပါတီပွဲလုပ်ရင်းနဲ့တောက်စားမူးရေးပြီးတော့မနေ့ကျတော့ပုဂံနေဥတွေခွက်တွေဒီပေါ့နော်ပလင်းတွေခွက်တွေမစေးဘဲနဲ့ဒီတိုင်းထားရတယ်အမှိုက်တွေနေပေါ့နော်အဲ့မနေ့လဲကြတဲ့ကြောင့်အလက်ကောင်ပေါ့နော်အလက်ကောင်ဟဲ့ကောင်မင်းဒီတော့ပေးပွားနေမှာရှုပ်ပွားနေမင်းတင်းရပါညာနဲ့អော်ငေါ့ပြီးဆူပြီးတော့အဲ့ဒါတွေကိုတင်းခိုင်းတယ်တင်းခိုင်းတယ်အဲ့ဘာလုပ်မလဲတဲ့မင်းဘာလုပ်မလဲတဲ့တင်းမလားတဲ့မတင်းဘူးလားတဲ့တင်းမလားမတင်းဘူးလားတဲ့အဲ့လိုမေးတယ်ခင်ဗျားတော့ဘာလုပ်ဒါအနိုင်ကျင့်တာလေလုတဲ့လူကခင်ဗျားအမအကြီးကောင်လေအကြီးကောင်လုတာအကြီးကောင်တော့နေချင်းတယ်လို့နေထိုင်ချင်းတယ်လို့ထိုင်ကိုယ်လည်းဘာမှမလုပ်ရပါနဲ့ကိုသာအနိုင်ကျင့်တာဒါဥမာပြောပြတာပေါ့နော်အဲ့ဘာလုပ်မလဲခင်ဗျားတော့ပြောမအောင်ဟာဘာလို့တင်းရမှာလဲမတင်းနိုင်ဘူးဘာညာနဲ့ပြောမအောင်အေးပေါ့ပြောမအောင်ပေါ့မိဘဟုတ်နော်မိဘဆိုတော့ပြန်ပြောလို့ရတဲ့လူကလည်းရှိတယ်လို့ပြန်မပြောပြောလို့မရတဲ့လူကလည်းရှိတယ်အိမ်ကြီးကလည်းကွာသေးတာပေါ့နော်ကွာသေးတာအများသောအားဖြင့်တော့ဖြေမအောင်ဟာဘာလို့တင်းရမှာကိုလုတောင်မှာပြန်ပြောမအောင်အဖေကျွန်တော်တင်းစရာလားဘာညာပြန်ပြောမအောင်အေးခင်ဗျားတို့အဲ့လိုမတရားမှုတေးသေးလေးတောင်မှခင်ဗျားတို့မိဘကိုပြန်ပြောရဲရင်ခင်ဗျားတို့လောက်မတရားမှုအကြီးလုပ်နေရဗျာခင်ဗျားတို့အသက်နဲ့ဗျာအသက်နဲ့နော်အိမ်မှာခုနကျွန်တော်ပြောတဲ့ဥပမာလေးရအောင်ဥပမာလေးဦးတော်မှာခင်ဗျားတို့မိဘကိုပြန်ပြောမှာပြန်ပြောမှာခင်ဗျားတို့တိမ့်မှာမဟုတ်ဘူးနော်အများသောအားဖြင့်ဒီအဖြေကတော့ပြန်ပြောကြမှာပဲနောက်ဆုံးတိမ့်လိုက်ရင်တော့မှကြောက်လို့တိမ့်လိုက်ရင်တော့ခင်ဗျားတို့အနည်းဆုံးတော့ပြန်ပြောမှာပဲအနည်းဆုံးတော့ခင်ဗျားတို့ဗျာအတိမ့်နေတော့မှအုတ်ခွက်ပကံကိုစောင့်ချတာတို့ခြေထောက်စောင့်တာတို့လုပ်မှာပဲဒါအရန်ကြောက်နေလို့အဖေကိုငုံခံနေတယ်နော်ကျွန်တော်အံ့ဩတယ်ဗျာတိုင်းတစ်ပြည်လုံးငုံခံတယ်တနေ့ကမီးကလေးအဲ7နာရီပြတ်တယ်6နာရီလာတယ်မနေ့ကကျွန်တော်ပြောရတယ်6နာရီကိုဘယ်လိုပေးလဲလာတဲ့အချိန်မှာ10မိနစ်ပြည့်တုံးဆုံးပြတ်ချတယ်ပြတ်ဖို့အလိုနာရီခွဲအလိုမှာပြန်လာတယ်ပြီးရင်ပြတ်ဖို့နာရီပြည့်တဲ့အချိန်မှာတစ်ခါလဲပြတ်ချတယ်ခင်ဗျားတို့ဘောရီပဲစဉ်းစားကြည့်နော်အဲ့တော့ဆက်ပြီးတော့နေကြပါလားဒီလိုပဲခင်ဗျားတို့တီးခံပြီးခန္ဓာပါရမီပြည့်ဝတာအကျင့်ကြံနေကြအောင်ပါလားကျွန်တော်တော့အံ့ဩတယ်ဟုတ်ကဲ့ပါနောက်တစ်ခုကတော့ပန်းမြောက်တောင်အမြောက်တက်စခန်းတင်းသွားပြီလို့ကျွန်တော်တို့ပြောခဲ့ပြီနော်ပြောခဲ့ပြီဒါပေမဲ့အခုဒါတရင်အသေးစိတ်ပေါ့နော်အရင်ကပြောခဲ့တာကစခန်းတင်းလိုက်နော်စခန်းတင်းလိုက်ပြောရင်အခုအသေးစိတ်တရင်ထပ်ထွက်လာတယ်ပေါ့နော်အဲ့ပန်းမြောက်တောင်အမြောက်ကုန်းစခန်းကတောင်ကုန်းမြို့နော်စခ5တက်မ3အတက်မနေပေါ့နော်စခ5တက်မနေ3မိုင်နဲ့ဝေးတယ်3မိုင်နဲ့ဝေးတယ်တောင်ကုန်းနဲ့အဓိကကတော့တောင်ကုန်းမြို့ကိုကာထားတာပေါ့နော်ကာဝယ်ပေးထားတဲ့အမြောက်တက်စခန်းပေါ့အဲ့တော့အဲ့ဒီစခန်းကိုဒါတိမ့်ပတ်ရရှိပြီးဖြစ်တယ်အဲ့တော့ A ရဲ့ထိုးစစ်လေးချောင်းကနေပြီးတော့သူတို့နိုမာ2ရက်နေမှာခုခံတယ်ဘုံအလုံးကြီးအများပြားနဲ့ခုခံတယ်နော်ဒါမှမရပါဘူးနောက်ဆုံးမှာကျွန်တော်တို့တော်လိုင်းတက်ဖွဲ့ A ရပဲတိမ့်လိုက်ပါတယ်ပေါ့နော်နိုမာ3ရက်နေကအကြက်ဘက်စစ်ကောင်စီတိုင်းတက်ဖွဲ့အကြာဆုံးများပြားစခ5ဘက်ကိုစုပ်သွားတာနော်အကြာဆုံးတော်တော်များတယ်စခ5ဘက်ကိုစုပ်သွားတယ်၄ရက်နေ့မှာအဲ့ဒီတက်မအကူနဲ့ပဲဝေလူဝံတောင်ပေါ်မှာသူတို့ခန်းစစ်ထပ်ပြန်တယ်အ
အဲ့တော့အဲ့မှာတိုက်ပွဲဆက်ဖြစ်တယ်အထူးကြိုက်တော့မသိသေးဘူးပေါ့နော်အဲ့ဝီလူဝင်တောင်းပါအဲ့တော့အဲ့ဒီတိုက်ခိုက်မှုကြောင့်မောင်းနှံကြီးကအကျန်းဖတ်စစ်ကောင်စီတပ်ဖွဲ့ဝင်သူရဲအဆင့်ရှိသူဒူနေရဲတပ်သားဒူအပြင်းထန်တန်ရရတယ်ဆေးရုံမှာကူတာတယ်နှစ်ရက်နေမှာတေဆုံးသွားတယ်နောက်ကျွန်တော်တို့လေရင်နဲ့နော်ပုံကျဲလို့ဒရုန်းနဲ့ပုံကျဲလို့အမျိုးသားနှစ်ဦးအမျိုးသမီးတူဦး
စုဆောင်နေပြီးတော်လိုင်းရေးတပ်ဖွဲ့တွေရဲ့တရင်ကိုစုံစမ်းနေတဲ့ကျော်မင်းထွန်းခေါ်တဲ့ဖိုးနီအဲ့ကောင်ဖွေးတီဝတ်တီတီးသွားတယ်ဘာဖြစ်လို့ဒီကောင်ကိုကျွန်တော်ကထည့်ပြောရလဲဆိုတော့ဒီကောင်ကဇောင်းကြွားတဲ့ကောင်မျိုးလို့နည်းနည်းထည့်ပြောရတယ်နော်ဇောင်းကြွားတဲ့ကောင်အဲ့ဒီကောင်ကဘာတွေလုပ်လဲဆိုတော့ဒီကျွန်တော်တို့ຫນွေဥဒေါ်လာရေးထောက်ပို့တပ်သားတွေအပေါ်မှာပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေတရင်တွေကိုစုံစမ်းနေပြီးတော့ပေါင်းတယ်နော်ပေါင်းတယ်လေပေါင်းတယ်လေပေါင်းတယ်လေရဲစခန်းကို3ချိန်ထက်မနည်းတွားရောက်တိုင်နေတရင်ပို့တာတွေလုပ်တယ်ဒေတာကပြည်သူလူထုတွေအာ PDF နဲ့အဆက်အသွယ်ရှိတယ်ဆိုပြီးဓာတ်နဲ့ထိုးတယ်နော်နောက်ပြီးတော့ကြေးရနေပြည်သူတွေလည်းအချိန်တိုင်းစင်ခေါ်တယ်မင်းတို့မှာခွေးပရက်အဖွဲ့ရှိတယ်တို့ငါမှလည်းပြည်သူချစ်တဲ့ဘဘမင်းအွန်လိုင်းရဲ့စစ်တပ်ရှိတယ်တရားလုံးကိုမီးရှို့ပြချပြင်မယ်ဆိုပြီးတော့မှစောင်းကြွားတယ်ကောင်အဲ့ကောင်အခုတော့လစ်သွားရှာပြီခွေးတွေဝတ်တွေတည်ဆုံးသွားပါတယ်နော်လစ်သွားရှာပြီအဲ့တော့စောင်းမကြွားကြနဲ့စောင်းကြွားရင်တော့အဲ့ကောင်ရဲ့ခီးတိုင်းပဲလိုက်ရလိမ့်မယ်နော်နောက်တစ်ခုကတော့ငဖဲဘရန်လမ်းမိုင်းကိုလုံခြုံရေးယူထားတဲ့အချမ်းဖတ်စစ်ကောင်စီတပ်စခန်းနှစ်ခုကိုကျွန်တော်တို့တော်လိုင်းရေးတပ်တွေတိုက်ခိုက်တာအချမ်းဖတ်စစ်တပ်ဘက်က10ယောက်တည်ပါတယ်ဗျာနော်10ယောက်တည်ပါတယ် PRA ရဲ့အရှုရယ်နော် ACDF ရယ်အသေးစိတ်တော့ပြောတော့နော်10ကောင်လစ်သွားတယ်ကဲနောက်တစ်ခုလာမယ်ဗျာကျွန်တော်တို့ကလင်ကွင်းတကွင်းမိတကွင်းကိုကျွန်တော်တို့ပြင်းပြတယ်เนาะမင်းအောင်လိုက်မရှိခင်မင်းအောင်လိုက်လင်ရောပြန်ဆင်းရဲ့လားမသိဘူးအဲ့တော့မနေ့က9ရက်နေ့ည7နာရီမိနစ်40ဝန်းကျင်အချိန်မှာမဆိုင်တုံးကြီး3လုံးနဲ့မင်္ဂလာတို့လင်ကွင်းကိုပြစ်ခတ်ခဲ့ပါတယ်เนาะပြစ်ခတ်ခဲ့ပါတယ်အဲ့တော့အဲ့ဟာကို Shadow Surf SCF ပေါ့เนาะအဖွဲ့ကတည်ရတယ်တဲ့အဲ့ဒါကိုလုပ်တာအဲ့ mission ကိုအဲ့တော့ရန်ကုန်ပြည်ပြည်ဆိုင်ရာလေစိမ်းမှာဒီပကိုထွက်ခွာဖို့ကြိုးစားနေတဲ့မြန်မာလူငယ်တွေကိုအကြမ်းဖက်စစ်ကောင်စီကတားဆီးပြီးငွေငင်းဒုက္ခပေးတာတွေနော်အဲ့ဒီအပေါ်မှာဒါတံပြန်တုံ့ပြန်တိုက်ခိုက်တာနော်ကြီးညာထားတယ်နောက်ပြီးတော့အဲ့ဖွဲ့ကဘာပြောသေးလဲဆိုတော့ဒေသိမ်းမှာတဲ့လူငယ်တွေကိုတဲ့ဒီပထွက်လို့မရအောင်တားဆီးတာဒီပထွက်ချင်ရင်ငွေ360ပေါ့နော် VIP service ဆိုပြီးဒါလှုပ်ရှားနေတာနောက် MBI ပါဝင်ပေါ့နော်အဲလေးချောင်းလိုင်းတွေနဲ့ပေါင်းပြီးခီးတဲ့တွေခီးတဲ့တရားဆန်းတဲ့လေရင်မှာလက်မှတ်300လောက်ထုတ်ရောင်းပြီးကြံတဲ့လူငယ်ခီးတဲ့တွေကိုအိမ်လှည့်ပြန်ခိုင်းတာလူငယ်တရားမှာ80လောက်ကိုလေစိတ်ကနေလှည့်ပြန်ခိုင်းတာအဲ့ဒါတွေအတွက်တည်းကျွန်တော်တို့တိုက်ခိုက်ခဲ့တာဖြစ်တယ်တဲ့နော်အဲအဲ့ဖွဲ့ကပြောတယ်ပေါ့နော်အဲ့တော့ဟုတ်ပြီမင်းတို့ဆက်လို့ကြနော်ဆက်လို့ကြဆက်လို့ကြငါတို့ရဲ့တော်လိုင်းကြီးတက်ဖွဲ့ကြီးကနေရာတိုင်းမှာရှိတယ်ပေါ့နော်ရှိတယ်အဲ့တော့အထီးကိုက်မှုအသေးစိတ်ကိုတော့မသိရသေးဘူးပေါ့နော်နောက်တစ်ခုကတော့နောက်ဆုံးသတင်းကတော့ဒါကတော့မြေပြင်အရရှိတဲ့သတင်းပေါ့နော်ကျွန်တော်တို့မနေ့ကတော့ဂုတ်ကြီးဂုတ်ကြီးရဲစခန်းကိုအမဲဖြတ်နေပြီလို့ကျွန်တော်တို့ပြောခဲ့ရတယ်နော်အေးအေးကအမဲဝင်ဖြတ်နေရနော်အဲ့ဒီမှာအရာရှိတကူနဲ့၈កောင်လောက်ကဒဏ်ရာရတယ်တဲ့အဲ့အဲ့ရဲစခန်းအဲ့ထက်ပို့ပြီးတော့လဲအဲပို့နိုင်နေပေါ့နော်ကားပေါ်မှာဆိုတော့မမြင်ရဘူးတဲ့လှဲနေတာတဲ့အတေကတော့မတိရသေးဘူးတဲ့เนาะအရာရှိကတော့ပေါင်ကိုထုတ်ချင်းပေါက်မှန်တာတဲ့မတိနိုင်ဘူးတဲ့အရာရှိကတော့မတိနိုင်ဘူးเนาะအဲ့တော့နေရီကန်လမ်းကနေကားနဲ့လာကြိုးသွားတယ်အတေစင်းကတော့စုံစမ်းစဲပဲတဲ့အဲ့ဒီကောင်တွေကိုပြင်းလိုက်တာတော့တော်တော်လေးအထိနာတယ်လို့ပြောတယ်เนาะအဲ့ဒါဂုံကြီးရဲစခန်းကိုအဲဝင်ပြင်းတဲ့အခြေအနေပေါ့เนาะဂုံကြီးအခြေအနေဒါလေးပါဒါလေးကတော့မြေပြင်ကနေရောက်လာတဲ့တဲ့မောင်အဲ့တော့တော်တော်လေးအထိနာသွားတဲ့သဘောရှိတယ်ရဲစခန်းကောင်ကဲအဲ့တော့ကျွန်တော်တို့စပွန်ရင်းကိုနည်းနည်းတော့ reaction လေးလုပ်ကြအောင်ခေါင်းဆောင်များဤမိနေခြင်းသူရဲဘောကြောင့်ခြင်းနဲ့ရန်သူကားများတွားနေတာကိုမြေမာလေးနဲ့ပြစ်ကတ်ချင်းဝင်ခြင်းဖြတ်တော့ပိတ်ဆို့ခြင်းမလုပ်ဘဲသဘောထားကြီးစွာသွားလာခွင့်ပေးထားခြင်းဟာစင်နီးပြူရာအရာမဟုတ်ပဲရှေးရန်ကြကြတိုက်ခိုက်နေရသောမိမိစစ်သည်များအားကိုသာကိုသက်ကိုယ်သားကိုတတ်တကယ်လို့ဖြစ်နေဒီမှာငြင်းရမရတော့အမှန်တရားဖြစ်ပါလေတဲ့။တော့တချို့စစ်သားတွေကအဲ့လိုမျိုးပြောလိုက်ရင်ကျွန်တော်ဒီမှာပြောမယ်မနေ့တုန်းကကျွန်တော် post route တင်တယ်တတ်တာက73ဒါပြီဒါပြီ
Lari, adik aku beli apa? Takori jangan beli apa, no? Takori, tamyari, satu dasar kau ni. Aku tu beli pasal dia ni. Ati arah mana lain ni besar kau ni jangan beli apa? Memang sedekah air tu je ni. Oh, awak cian ni sah beli apa? Apori, kau yang ni kau duduk dah, no? Yang ni kau duduk dah. Ye buat apa sah dia? Ye buat apa? Yang ni yang duduk dah. No, cina dia beli apa lagi? Kau pun ye, darah kau sedang mahal, no? Cetuin aye, luji ni aye, orang ni dari boh aye, ini yang apa lah ni? Bumbu air aye, bumbu tan tin aye, tuh bumbu yang semua jo, biru ni luda ni lagu sedih ni si mampir ni jangsa ni jawab ni, eh, tuh lo aye pasal lo, lo jangsa lah lo, poting jor ni, ni tu sedih aye, no, kau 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 biru, kau dah le kau dah ada mana, naik sana lah. Jasalah salah usaha. Minu biar orang aru dolan info itu, hubi di biar, najub biar, mubi biar, show biar, minu bawa dekaya di show biar, no. Minu guna aje ni bawa ini ala. Aru dolan info ni mana masih belum biar bawa siapa. Tapi beda ni mana gua, no. Dua balai so, dua poten lalu ya ram hobi ni, no. Sosio muri ada dua surat dia orang dia biar lu meyak. Kau ni luci dulu, makau ni luci siapa. Aje ni macam cuci di lepana, palan hai nama. Tapi dah ya. พูดอะไรไม่เอาแต่ใช่ไหมไอ้เจ้าชีอะพูดอะไรการช้าอะไรมาเว้ยน้อพูดอะไรใช่ไหมก็วิ่งลบไปเลยเอาไหมเช่นเช่นนี้เว้ยน้อเมนูอะไรอ่ะพอเดินลู่ลู่ยาเรนเนียวะวะเมนูอะไรน้อพอเดินลู่ลู่ยาเรนเนียมีมาเราบ้างเมนูที่ลู่ตะโคจันตะโคจันน้อเอาแต่งจ้าเรื่องลู่ดิเมนูเสร็จเรียกว่าเนี่ยก็ดูดูเว้ยดูดูเว้ยเมนูดูดูเว้ยน้อเอางั้นรู้เมนูอ่ะพอเราไม่กูงั้นรู้พี่เดียวงั้นรู้เกย์เยอะละน้อก็เข้าปีปับพี่เดียวหน้าพ
လည်းစားလည်းလို့တာပဲစားတဲ့လူတွေလည်းရှိပါတယ်နော်ရှိတယ်အခုတော့ဘာဖြစ်လဲမင်းတို့ဘဝတော်မကူမင်းတို့ဝတ်လည်နေပြီယူနီဖောင်းကြီးတွေမင်းအစ်စိမ်းရောင်ကြီးဝတ်ပြီးတော့မှဟမ်ကလင်ကကြက်လို့တာခွက်ခေါက်ပြီးတော့မှသူများရဲ့စားမယ်တောင်းမယ်ဟာတွေကနေနှိုက်စားတာမချက်ဘူးလားရောင်ဟမ်အလိုဆက်ပြောဆက်ပြောဆက်ပြောရုံးအခုအောင်ကျော်တက်ချက်ကြီးဝင်းမြင့်သိန်းတို့တာဝန်ယူရောင်းပေးနေကြပါတယ်တဲ့နော်ကိုယ်တက်လူကြီးတွေမလို့ပြန်လည်းမပြောရဘူးလေပြောရင်လည်းအန်ဒီရဲ့အရင်များတဲ့နေရာတွေစီကိုတဲ့အမြင်ကပ်ပုံမှနဲ့လွတ်ပေးလိုက်လေတဲ့ဒီကောင်ကြီးရဲ့စိတ်တက်ကအဲ့မှာဘာသွားတွေ့ရလဲတစ်ချက်သိတာခုတရက73ဆိုတာကအကုန်ပတ်ဝိုင်းခံတာဟာဒီကောင်ကြီးထွက်ဖို့သွားဖို့မလွယ်တဲ့နေရာဒီကောင်ကြီးကိုတိမ့်ဖို့ပေါ့နော်ကျွန်တော်တို့ဒီတော်လိုင်းကြီးတက်ဖို့တွေကတိမ့်ဖို့ကြံစီထားတဲ့နေရာတရက73ဆိုတာဒါပေမဲ့အဲ့တော့အန်ဒီများတဲ့နေရာမှာနေရတာတော့မှအန်ဒီများတဲ့လူတောင်တွေမထင်သေးဘူးမထင်သေးဘူးဘယ်လိုအချိန်ကြာတော့မှထင်မလဲမသိဘူးအဲ့သူပြောပုံကြည့်လေအဲ့လိုမျိုးပြောလို့ရှိရင်ပေါ့နော်အန်ဒီများတဲ့နေရာတွေလွတ်လိမ့်မယ်ဆိုတော့တတက73ကဒီလောက်အန်ဒီများတာခင်ဗျာတည်ခြင်းတရားနဲ့အနည်းဆုံးမှရှိနေတယ်အချိန်မင်းအိုက်တက်ကသိမ်းခံရမှာအဲ့ဒါကိုအန်ဒီရှိပါတယ်လို့ဒီကောင်တွေအတွေးထဲမှာမရှိသေးဘူးဟာတကယ်ခက်တဲ့ကောင်တွေနော်မန္တလေးနန်းတွင်းကအငိမ့်သားရာရှိတွေနဲ့ပြောင်းရွှေ့ပုံမူလူကြီးတွေကတတက73အတွက်လူလန်းသောစားနပ်ရိက္ခာတွေကိုလေရင်ကြောက်လေရင်နဲ့ကြောက်ကြီးတက်ကိုခြားပြီးရဲ့တတက73ကရင်ထဲနဲ့သွားယူကြပြီးဘုံမူအေးထိုက်ဘာကတန်ထေးနိုင်ဒုဘုံမူနော်စိုးမိုးကျော်ပြည်သူတွေလူတန်းတာတွေကိုစစ်တီရစီမပေးပဲရောင်းစားနေတဲ့ကျက်သွန်နီတပိတ်တော်ကို2000ပဲကျက်သွန်နီတပိတ်တော်ကို3000လေအသားဖူးကြီးကိုတဲ့အပတ်ကိုခွာချလိုက်ပြီးတော့မှရောင်းလာ900နဲ့အသားဖူးသေးကို900နဲ့ကျန်တဲ့ပစ္စည်းတွေအတူတူရောရိုးပြီးတော့ရောင်းချနေတယ်တဲ့ရုံးကူအောင်ကျော်မြင့်အောင်ကျော်နေတဲ့တက်ချက်ကြီးဝိမင့်သိန်းကတာဝန်ယူရောင်းပြီးနေတယ်တဲ့အရင်ရိတ်ခါတွေနေတဲ့ခွဲတန်းရမပြီးတဲ့အနေချင်းတော့ပဲရပါတယ်တဲ့ကုညီပေးပါအကိုကြီးတဲ့တကယ်စိမိပြီစစ်တီတွေအတော်ကိုဒုက္ခရောက်ပါတယ်တဲ့လူကြီးပိုင်းတွေမလို့ဘာမှပြန်မပြောရဲပါဘူးတဲ့ဟိုဟာမိုးပေါ့နော်မိုးတွေမြစ်တွေဘာလဲသူတို့စားသိမ်းမိုးလားဘာလဲအဲ့မှာသူရေးထားတာကျွန်တော်လည်းမသိအဲ့ဒါတွေကိုချိုးပြီးတော့စားနေရပါတယ်တဲ့ဘာလို့လဲဆိုတော့ခေါင်းဆောင်ခေါင်းရဲ့အောက်မှာမရှိစစ်တပ်ရတဲ့ခေါင်းကကြာရှုံးတာပဲဒါပဲပေါ့သူကသူကြိုက်တယ်လို့တတိရှိကြိုက်တယ်လို့တိုင်မင်းပြောတဲ့အချုပ်ကလေးကတော့အမှန်ဆုံးပဲနော်မင်းတို့မင်းတို့မင်းအောင်လည်းခေါင်းဆောင်ခေါင်းမှမဟုတ်တာအဲ့မင်းပြောတာအမှန်ပဲเนาะကြမှာပဲเนาะအဲအစင်စင်တကောင်းမှမကောင်းမကောင်းတဲ့ကောင်နေစုဖွဲ့တာလည်းစစ်တက်ဖြစ်တဲ့အတွက်တစ်ချိန်ချိန်မှာဒ
ပြူလဲပြက်စီသွားလိမ့်မယ်အဲမင်းနောက်ဆုံးပြောတော့တော့အမှန်ပဲเนาะအဲ့တော့ကျွန်တော်ထင်ပါတယ်တာကဆက်သုံးကဘဲတွေရတယ်လားကျွန်တော်ထင်တယ် PDF တွေကိုရောင်းစားနေရလားမသိဘူးဒီကောင်ကရိတ်ကားတွေကိုကျွန်တော် PDF တွေချမ်းသာတယ်လေเนาะချမ်းသာတယ်အဲ့တော့မလုပ်လဲဒီကောင်ကအထူးခံတယ်ခွက်ခေါက်တယ်ခွက်ခေါက်ပြီးရလာတဲ့ဟာတွေကိုကျွန်တော်တို့ PDF တွေရှိလာရောင်းသလားမသိဘူးเนาะအဲ့လိုဖြစ်လိမ့်မယ်เนาะဟုတ်ကဲ့ပါကျွန်တော်တင်ဆက်မှုဒီနေ့တော့ပါပဲအားလုံးကျေးဇူးအများကြီးတင်ပါတယ်